မင်္ဂလာပါရှင်စီအန်အသတင်းဌာနရဲ့တပတ်တွင်းသတင်းစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေဒီစီစဉ်ခုတော့ကျမယန္တနာနဲ့အတူကျွန်တော်ဆိုင်းဝင်းဦးတို့တင်ဆက်ပြီးမှာပဲဖြစ်ပါရစေနောက်ဆိုရင်ဒီတစ်ပတ်မှာရောဘလိုသတင်းကြောင်းအရာတွေကိုရွေးချယ်ထားတယ်ဆိုတော့ကိုကိုဆိုင်းဝင်းကပြပြပေးပါအောင်အာတရုတ်နိုင်ငံကြားရေးဝန်ကြီးဌာနဒူရီယားဝန်ကြီးကဒီမြန်မာနိုင်ငံကိုလာရောက်ခဲ့ပြီးနာဆတ်ကဥက္ကဋ္ဌနဲ့တွေ့ဆုံဆွေးနွေးခဲ့ကြတဲ့အကြောင်း၂၀၂၃ခုနှစ်တွင်နေဆာစခန်းတွေကနေဘောကုံတင်မုံမှုဒေါ်လာတန်းတန်းစီအနုပ်ပြနေတယ်ဆိုတဲ့အကြောင်းကိုဆွေးနွေးဖို့ရွေးချယ်ထားပါတယ် အဲဆိုရင်မော်လေပထမဆုံးအနေနဲ့ဒီတရုတ်နိုင်ငံသားရဲ့ဝင်ကြီးဌာနဒုတိယဝင်ကြီးမြန်မာနိုင်ငံကိုလာရောက်ပြီးတော့ NASA ကအုပ်ထာနဲ့တွဲဆောင်ဆွေးနွေးခဲ့ကြတဲ့အကြောင်းကိုအရင်ဆုံးဆွေးနွေးလိုက်ကြတာပေါ့လေ။ဒီခီးစင်မာကမြမတ်တက်မရော်နဲ့ညီနောင်မဟာမိတ်၃ဖွဲတို့အကြမ်းမှာတွဲဆောင်ဆွေးနွေးနိုင်ဖို့အတွက်ဂျာဝန်ဆိဆတ်နေတဲ့ ဒီအရှာရေးရာအထူးကိုယ်စလဲမစ္စတာတိတ်ရှိကျွန်းလဲပေါဝင်ခဲ့တာကိုတွေ့ရတယ်ဗောလေ။နတ်ဆကရဲ့တတင်းထုတ်ပြန်ချက်အရကတော့ဒီဒုနိုင်ငံခြားရေးဝန်ကြီးဟာဇန်နဝါရီလ9ရက်နေ့မှပဲပေါ့။နေပြည်တော်ကိုရောက်ရှိခဲ့ပြီးတော့နတ်ဆကဥက္ကဋ္ဌဗိုလ်ချုပ်မိုးကြီးမင်းအောင်လှိုင်ရဲ့ဒုနိုင်ငံခြားရေးဝန်ကြီးဦးလွင်ဦးတို့နဲ့တွေ့ဆုံဆွေးနွေးခဲ့ကြတယ်လို့သိရတယ်ဗောလေ။ဒီခီးစဉ်အပေါ်မှာနိုင်ငံရေးလှလှသုံးသပ်သူတွေရဲ့သဘောထားအမြင်တွေကရောဘယ်လိုရှိနေလဲဆိုတာကိုဆွေးနွေးကြည့်ပါဦး။ အာဗာရီဆွေးနေခက်ကြတယ်လဲဆိုတာဒါနာဆာနာဆာကဘက်ကတရင်ထုတ်ပြနေတာရှိတာဗောလေဒါအတိကထားဆွေးနေခက်ကြတာကတော့ဒီမြောက်ပိုင်းစစ်ပွဲတွေအမြန်ရဖို့နောက်နောက်တစ်ခုကတော့ဒီမြောက်ပိုင်းပြည်တနာကိုပဲလုဖြင်းရင်မလဲဆိုတာနာဆာကရဲ့တဘောသားကိုတီးရှင်တာရဲပြီးတော့ဒီဒေါန်ဆန်းစုချီနဲ့ဟိုသူ့ကိုတွေးခွင်ပေးဖို့ဆိုတဲ့အကြောင်း၄ပေါ့တိုင်းမဲ့တရုတ်ဘက်ကဒီဒေါန်ဆန်းစုချီနဲ့တွေးဖို့တောင်းဆိုတာကိုနာဆာကဘက်ကအခုချိန်ကလည်းဒါခွင်ပြခဲ့တာမရှိဘူးဗောလေ တော်အစားစုကြီးနဲ့ပေးတွေ့မှုတွေ့ပေါ်မှုဒီပြီးဒါတရုတ်ဘက်ကမြန်မာနယ်ပတ်တည်းစဉ်းစားချက်ပြောင်းလိုက် ပြောင်းနိုင်တယ်ဆိုပြီးတော့ဒါတုံးတက်ချက်တွေလည်းတွေ့ရတာပေါ့နာဆကကိုဒါတရုတ်ဘက်ကနေတောင်းဆန်းစုကြီးကိုပြန်လုခမ်းပြီးတာမြမကြီးချင်းကြီးမှာအတုံပြူဖို့ကိုပါတိုက်တွန်းပြောဆိုလာနိုင်တာပေါ့ပေါ့နောက်ပြီးတချို့ကြတော့ဒါဒီတွဲဆုံမှုမှာဒီတရုတ်က220ပြန်ဖွှန်းဖို့နဲ့ဒါဟို220တင်ငင်ကြီးကိုပဲပြောနိုင်တယ်ဆိုပြီးတော့ဟိုတုံးတက်တာလည်းတွေ့ရတာပါလေအခုလက်ရှိနေထားရစင်တော့ဒါလောက်ကိုင်းကလည်းဟိုကျသွားပြီပေါ့ဟိုဘန်ကိုလည်းဒါ wonderful UWSA ကထင်းဟိုထင်းရှုပ်ထားတဲ့အနေထားရောက်ပြီးဆိုတော့နေဆက်ကပြန်တင်ငင်မဲ့တဘောတော့ရှိတာပေါ့ အတိခကတော့ဒါမူစယ်ဖက်မှာ TNAi ဘယ်လိုဆက်သွမ်းမလဲဆိုတော့ပုံစံမျိုးပေါ့သူဘယ်လိုဆက်သွမ်းမလဲဆိုတာစောင့်ကြည့်ရမှာပေါ့ TNAi နဲ့ဒါအတိခထားညီနိုင်ဆွေးနေမှုတွေဖြစ်လာနိုင်တယ်ဆိုပြီးတော့ဒါထင်မြင်ယူဆချက်တွေလည်းရှိနေတယ်နောက်ပြီးတော့ volatility ပေါ့ online ငွေကြေး gain တွေနဲ့ပတ်သက်ပြီးတော့လည်းဆက်ပြီးတော့နှိမ်နှင်းဖို့ ਨੇ ပေါ့လေပြီးတော့တရုတ်ကဖန်ဝရန်ထုတ်ထားတဲ့ကူကန်တတိစိန်နဲ့ချီကိုလည်းဖန်ပေးဖို့အကြံအစည်တွေကိုလည်းဆွေးနေခဲ့ကြတယ်လို့ယူဆကြတာပေါ့လေ ပြ <py> ီ <people> growing, people people I i so er းတော့ဒီဇန်နဝါရီလာဆန်းပိုင်းကနေဆက်ဘက်ကတိုက်ပွဲចောက်မှုလို့បော်លីបုံជេរតាមកត្រូវနိုင်ငံបက်ကိုបုံဆားတွေចាក់យកតាយ៉ាងမှုလို့បော့လူ9ယောက်ទីកដែញយ៉ាងយ៉ាရှိခဲ့တာတွေကိုလည်းဆွေးနေခဲ့ចាမယ်ទៅပြီးတော့យុសាចាយ៉ាងយិលទៅទៀតដែរបော်លីបាទលេះទៅដើနေប៉ាត់ပြီးတော့တិយុနိုင်ငံតាទីកដែឥតអពមកតសសាយអពផွဲជីတွေကိုពេញពេញថណ្ដ숑ចាដែរទៅပြီးទៅទៅပြီးတော့တិយុနိုင်ငံចាយេវិញជីឋាណាပြောគុញយកពုတ်គូកយកខេတာចောင်းមក ပြီးတော့အခုကလောက်ကြိုင်ပါမြမတက်မတော်ဘက်ကပေါ့လေတက်အာလုံးစုတ်သွားတဲ့အနေထားဆိုတော့ကိုကန်းတက်ကလောက်ကြိုင်ကိုတိန်းနိုင်လိုက်ပြီးဆိုပြီးတော့ယူဆကြတာပေါ့လေဆိုတော့မြမတက်မတော်နဲ့ညီနောင်မဟာမိတ်သုံးဘွဲ့တို့အကြဆွေနေပွဲတွေမှာဒီမြောက်ပိုင်းအဖွဲ့တွေဘက်ကနေဆုံးတရာအတာစီးရနေတဲ့သဘောရှိတယ်ဆိုပြီးတော့လေထောက်ပြကြတာမျိုးတွေရှိပါတယ်ဒါဆိုရင်ကြမ်းရှိနေတဲ့ရှမ်းမြောင်ရဲ့မြို့တော်ဖြစ်တဲ့လားရှိုးမြို့နဲ့ပတ်သက်ပြီးတော့ရိုးသုံးသက်ချက်အမြင်တွေရှိနေတယ်ဆိုတော့ကိုဆိုင်ဝင်ကပြပြပေးပါအောင် အေ um ာ် last show ကိုပေါ့လေဒါမြတ်ပိုင်းတုံးမှုကတိုက်မယ်ဆိုရင်တက်မတော်နေနဲ့သိုးစစ်စင်တိုက်မလားဒါမှမဟုတ်ခံစစ်နေတာပဲတိုက်မလားဆိုတဲ့အပေါ်မှာမူတည်တာပေါ့ဒါနဲ့ပတ်သက်ပြီးတရားသလောက်တော့ဒါ last show မြို့ကိုမြမတက်မတော်ဖက်ကအထီးခိုက်ခံမှာမဟုတ်လောက်ဘူးဆိုပြီးတော့ထောက်ပြထောက်ပြကြလဲတွေးရတာပေါ့ဘာလို့ဆို ဟိုအထီးခက်ကဒီလာရှုမျိုးမှာတိုင်းစစ်ဌာနချုပ်တည်ရှိနေတယ်လို့နောက်လီဒါစခန်းထဲရှိနေတာကြောက်လာရှုမျိုးကိုအပခါမှာမဟုတ်ဘူးအထီးခက်ခါမှာမဟုတ်မဟုတ်တော့ဘူးဆိုပြီးတော့ယူဆကြတာဗောလေအခုဖြစ်နေတာလေဒါနိုင်ငံရေးကြံစည်မှုနိုင်ငံရင်းနှီးနေမှာဖြည့်ချင်းကြလို့ဒါစစ်ရေးနဲ့ဖြည့်ချင်းကြလို့ဖြစ်တဲ့ဆိုပြီးတော့ထောက်ပြကြကြလဲတွေ့ရတယ်ဒါဆိုရင်နောက်ထအကြောင်းအရာတစ်ခုဖြစ်တဲ့ဒါ2023ခုနှစ်အတွေး နေဆတ်ခဏကနေပို့ကုန်တင်ပို့မှုကအတဒေါ်လာတားနေရှိအနှောက်ပြနေတယ်ဆိုတော့အเจ้าကိုတဆက်တည်းဆွေးနေကြအောင်လေအခုလိုအနှောက်ပြတာကနေဆတ်ဒေတာမှာဟိုတိုက်ပွဲတွေဖြစ်ပွားပြီးနေမြင့်မတိညိန်လို့အကုံတွေမှုတွေမှာအဟန္တာဖြစ်တော့တဲ့အကြအတွက်ကြောင့်မို့လို့ယူဆရတာပေါ့လေအခုလိုပို့ကုန်တင်ပို့မှုရော့ကြတာကဘလောက်တက်ရောက်မှုရှိနိုင်မလဲပေါ့နိုင်ငံတစ်နိုင်ငံမှာကပေါ်လေဒီပို့ကုန်တင်ပို့မှုကအထူးကအရေးကြီးဆုံးပဲပေါ့လေရှင်းပြပြမယ်ဆိုလို့ရှိရင်တော့ဒီပို့ကုန်ကနေပဲနိုင်ငံသားဝင်ငွေကိုရရှိနေတာပေါ့ နိုင်ငံတစ်ခုရဲ့စီးပွားရေး policy မှာကပို့ကုန်မြင့်တည်ရေးနဲ့တွင်းကုန်အစားထိုးရေးဆိုပြီးတော့ရေပူရဆန်ဆန်ရှိတတ်ကြရတယ်ပေါ့လေ။တွင်းကုန်အစားထိုးတာကဂျာတော့နိုင်ငံခြားငွေကိုသူများနိုင်ငံအောင်သူများနိုင်ငံကိုမထုတ်အောင်ကာတဲ့တဘောမျိုးပေါ့။ဆိုတော့2023ခုနှစ်အတွင်းမှာ Nestle စခန်းတွေကနေပို့ကုန်တင်ပို့မှုက PK 2022ခုနှစ်နဲ့ရှင်လို့ရှိရင်ဒေါ်လာ300ကျော်လောက် ကြ uh, it, uh ောကြာသွားတယ်အနှုတ်ပြသွားတယ်ဆိုပြီးတော့စီးပွားကူးတန်းရဲ့ဆင်းရွေရသိရပါဗျ။အခုလိုပို့ကုံအနှုတ်ပြတာကကုံသင်မဟုတ်တဲ့လူတွေကတော့ဒါကငါတို့နဲ့မဆိုင်ဘူးဆိုပြီးတော့တွေးကောင်းနဲ့တွေးတက်ကြမှာပေါ့လေ။ဒါမဲ့တကယ်တော့ဒါကကောင်းတဲ့ရလမဟုတ်ဘူးဆိုပြီးတော့စီးပွားရေးလေးလာတုံးတဲ့လူတွေကထောက်ပြကြတာမျိုးတွေတွေ့ရပါဗျ။အခုလိုအနှုတ်ပြတာကကြာလာလို့ရှိရင်ဒီဈေးကွက်လိုအပ်ချက်တွေနိုင်ငံသားငွေရရှိမှုတွေမှာသွားပြီးတော့ထိခိုက်လာမှာပေါ့။နောက်ဆုံးမှာတော့ဒီတိုင်းပြည်ရဲ့စီးပွားရေးအပေါ်လာပြီးတော့ရိုက်ခတ်နိုင်တယ်ဆိုပြီးတော့လည်းထောက်ပြကြတာမျိုးတွေတွေ့ရပါဗျ။အာဟုတ်ပါလေဒါ ခုလက်ရှိမြန်မာနိုင်ငံမှာဆိုရင်လည်းပေါ့လေဒါနိုင်ငံခြားငွေအထူးတစ်ပြည့်ဒေါ်လာအခက်ခဲပေါ့လေဒါတခြားနိုင်ငံတွေထက်ပိုပြီးဆိုးရွားနေတာဖြစ်တာကြောင့်ဒီပို့ကုန်တင်ပို့မှုရော့ပြီးဒီနိုင်ငံခြားငွေမရတော့ဘူးဆိုရဲ့အခုဖြစ်နေတဲ့ဒီဒေါ်လာပြဿနာကပိုမိုပြီးတော့ကြီးထွားလာလိတ်မဲ့ဆိုပြီးတော့စီးပွားရေးလေးလဒုက္ခတူကထောက်ပြကြကြာလဲရှိတာပေါ့ ဘုံကုန်ဒီဘုံကိုဆက်တိုက်ျောချလာမယ်ဆိုရင်ဒါတွင်းကုန်တွင်းတဲ့ဘက်မှာလည်းျောချလာလိမ့်မယ်အဲ့ဒီခါကျရင်ပြည်တွင်းမှာအတုံးပြူနေရတဲ့ဒါစားတော့ကုန်နေလူတုံးကုန်တရားလည်းဒီဘော်မှာတက်ရောက်မှုရှိလာမှာပေါ့လေဒီဘော်မှာဘလိုမျိုးပြုပြင်ပြောင်းလဲမှုတွေရောလှုပ်တဲ့လဲနိုင်ငံတစ်ခုရဲ့စီးပွားရေးကပေါ့လေအဲ့ဒီနိုင်ငံရဲ့တည်ငြိမ်ရေးနဲ့နိုင်ငံအချိုးကျတာမျိုးတွင်တွေ့ရတာပေါ့လေနိုင်ငံကတည်ငြိမ်မှုမရှိသေးကြတော့ဒီစီးပွားရေးမှာလည်းယုံနေနေအောင်ပါပေါ့ ဘာကြောင့်အခုလိုပြောရသေးဆိုလို့ရှိရင်2022ခုနှစ်တုန်းကဒီနေဆက်ဒေတာအတိအမှတိုက်ပွဲတွေဖြစ်ပွားမှုနေပါခဲ့တယ်လို့ပြီးတော့တိုက်ပွဲတွေဖြစ်ပွားရင်လည်းအခုလိုမျိုးပေါ့ ကြရှည်တဲ့အထီလေမဖြစ်တဲ့အတွက်ကြောင့်မို့လို့ကုံတဲမှုတွေကအဆင်ပြေခဲ့တယ်ပေါ့ဒါပေမဲ့ဒီ2023ခုနှစ်မှာကြာတော့ကုံတဲမှုပြုလုပ်နေတဲ့နေဆက်ဒေတာအတီးအီအလုံးနှိပါးမှာတိုက်ပွဲတွေကပြင်းပြင်းထန်ထန်ဖြစ်ပွားပြီးတော့ကုံတဲမှုပြုလုပ်မရတဲ့အခြေအနေတွေအခြေကိုဖြစ်သွားတာကြောင့်မို့လို့အခုလိုပို့ကုံတင်ပို့မှုတွေကရော့ကျသွားတာပေါ့လေဒါပေမဲ့အဲ့လိုအခင်းကျင်းမှာဘလို့အပ်ဘဲနေပေါ့ဒီပို့ကုံအသွင်းကုံစီးပွားရေးလုပ်ငန်းရှင်တွေအပေါ်ကန့်သက်ချက်တွေတတ်မှတ်ချက်တွေလောက်တာကလည်းပို့ပြီးတော့ဆိုးရွားစေတယ်ဆိုပြီးတော့လေထောက်ပြကြပါရစေအခုလိုပို့ကုံတင်ပို့မှုလျော့တာက ဒီလက်နက်ကင်ပြတီပခါတွေကြောင်းကဒဘိုင်းပေါ့နောက်တစ်ခုကတော့ဗဟုဗန်ရဲ့တချို့တတ်မှတ်ထားချက်တွေညည်းလဲစိုင်းနေဆိုပြီးတော့လုပ်ငန်းရှင်တွေအောက်ထောက်ပြကြတာဗောလေဒါကြောင့်80 30တတ်မှတ်ချက်ကို80 20ပြောင်းပေးဖို့တွေနောက်ပို့ကုန်ရောင်းဝယ်ကိုရ30အတွင်ပေးသွင်းရမယ်ဆိုတာတွေကိုဖြေလျှော့ပေးလို့ရတာတွေကိုဖြေလျှော့ပေးဖို့ဖြေလျှော့ပေးတင်နေဆိုပြီးတော့ထောက်ပြကြတာမျိုးတွေတွေ့ရတာဗောခောင်းပါရှင်အခုဒီတစ်ပတ်အတွက်ဆင်းရဲခဲ့တဲ့တည်င်းเจ้าญาတွေကလည်းဆုံတယ်လို့ဖြစ်သွားပြီဆိုတော့ကျမတွေအစီအစဉ်တွေကိုဒီလောက်နေပဲရှင်းလာလိုက်ကြရအောင်လေ อ่าခုဆွေးနိမ့်တင်ဆက်ပေးခဲ့ရတာတော့ CNN သတင်းဌာနရဲ့တပတ်အတွင်းသတင်းစီစဉ်မဲ့ဖြစ်ပါတယ်ဒီစီစဉ်ကိုကြည်ချူအဘိရတူတာလုံးစစ်ချမ်းတာကိုကြားမကြားပါစေခင်ဗျာ